ဆမ်မြတ်နာ16အပိုင်းနံပါတ်17မှာဂောစရနဲ့ဂောစရကဟကရောထွေးမှုမရှိအောင်မှတ်ဖို့လိုတယ်ဂောစရဆိုတာအာယုန်ယုတ်ကိုပြောတာဂောစရကဟကကြတော့အာယုန်ကိုဖမ်းယူတဲ့ယုတ်ဆိုတော့ပတ္တရယုတ်ကိုပြောတာနောက်ကဂဟကပါတာမပါတာအဲ့ဒါနှစ်ခုသတိထားမှတ်ဖို့ဂောစရဆိုတာအာယုန်အာယုန်ဆိုတာအာယုန်ယုတ်တတ်ရှိနာမှာပြောပြီးသားနော်အဲ17မျိုးခွဲရတဲ့မယ်ခောစရယုတ်ကို17မျိုးခွဲရတဲ့မယ်ခောစရယုတ်ဟိုခောစရယုတ်ကို4မျိုးသို့မဟုတ်9မျိုးလို့နော်ခောစရယုတ်4မျိုးသို့မဟုတ်ခွန်မျိုးလို့တို့လို့ရှိတယ်ပေါ့အဲ့ဒါကဂောစရယုတ်အယောခုဟာကဂောစရကဟကယုတ်အဲ့တော့ဂောစရကဟကယုတ်ဆိုတာနဲ့ပတာရယုတ်ဆိုတာအတူတူပဲအာယုံကိုဖမ်းယူတဲ့ယုတ်အဲ့ဒီဖမ်းတဲ့အခါမှာအာယုံကိုရယူတဲ့အခါမှာကိုထီကိုနဲ့ထီလာမှယူရလားမထီခင်ယူရလားအဲ့ဒီအခွဲချတာရှမဘုရဂောသလက်ထက်အထာတလိနေထကတာကြီးတော့မှအဲ့ဒါခွဲတာနော်အထာတလိနေထကတာကိုကြည့်မယ်ဆိုရင်ခွဲတယ်ဆိုတာအကျမခွဲရှေးမဟာထကတာလို့ခေါ်တယ်ရှေးဟောင်းထကတာကြီးမှာတော့အာလုံးဟာအာယုန်ဒီပတာရယုတ်ကိုရောက်လာမှသာယူတယ်လို့ပြောလို့ဆိုတာရောက်လာမှယူတယ်ဆိုတာသူနဲ့ထိဆက်လာမှဖမ်းယူတယ်ဆိုတဲ့အတိပ္ပယ်ဥပမာမယ်ရှာဘောတင်လိုက်မှအရသာကိုဖမ်းယူနိုင်တယ်။ရှာဘောမတင်မချင်းအရသာမသိဘူး။ဒါကြောင့်မို့မြည်ကြည့်ကြတယ်လို့ဆိုတာပေါ့နော်။ရှာဘောမှာထိမှအရသာဆိုတာသိ။ထို့တူပဲမျက်စိတွေကမြင်တဲ့ရုပ်ဟာလည်းပဲမျက်စိကိုလာထိမှလို့တို့ယူဆ။အဲ့တော့ထိတဲ့နေရာမှာဒီအဘိဓမ္မာသင်္ဃာကျမ်းတို့ကအတ္တပတ္တလို့မရောက်တာကိုယူတယ်လို့သူကပြောတဲ့အခါကျတော့မရောက်တာကိုနှမျိုးခွဲခြားပြီးတော့မှတ်အရေးအနေနဲ့တော့ရောက်တယ်အကောင့်ထဲကြီးရောက်မလာဘူးလို့တလုံးမရှိပါဘူးနော်မာတကရာကရောက်တာကိုပဲယူတယ်ဆိုတာအရေးရောက်တာကိုပြောတာအတန်လဲထုတ်တူပဲအတန်ဟာနားထဲမှာရောက်တဲ့အတန်ဟာပြဋ္ဌာန်းတဲ့အတန်မဟုတ်ဘူးဝိတ်နဲ့လာခဲ့တဲ့အတန်ဆိုတော့ဒီပထမဆုံးဆက်ထွက်တဲ့အတန်းအပြင်းကြီးမဟုတ်ခင်ねဖြည်းဖြည်းချင်းလာတော့ရောက်ပုံရောက်နေချင်းกว่าလို့ရောက်တယ်လို့အသုံးလေးဒီလိုခွဲတာတံပတ္တဆိုတာရောက်လာတဲ့အာယုံကိုတံပတ္တဆိုတာရောက်ရှိလာတော့ခောစရာကအာယုံဂါကဖမ်းယူတာရှင်မဘုရောသာကြတော့သူကအကောင်ထည်ကြီးရောက်မလာတာကိုမရောက်ဘူးလို့သုံးလိုက်တာနော်မရောက်ဘူးလို့တုံးလိုက်တာကြတော့ဘာတစ်ခုရှင်းသွားတော့ဆိုလို့ရှိရင်အကွာအဝေးကိုသိနိုင်စွမ်းရှိသွားတယ်ဥပမာမဲ့မျက်စိတွေတောင်ကြီးတွေတပင်ကြီးတွေရောက်လာမှမြင်ရမယ်ဆိုလို့ရှိရင်ဒီမျက်စိနဲ့တောတောင်တွေရဲ့အကွာအဝေးကရှိမှာမဟုတ်တော့ဘူးတော့ဒါလို့ဆိုလို့တော့တော့အတန်လဲထုတ်တူပဲနားရရောက်လာမှကြားတာမဟုတ်ဘူးကြားနိုင်တဲ့အတိုင်းတာတစ်ခုရောက်လာရင်ကြားတယ်ဒါကြောင့်မို့အတ္တပတ္တာလို့ဒီအယူဆတစ်ခုပေါ်လာတာဖြစ်တယ်အေးနှာခေါင်းတို့လျှာတို့အရသာတို့ကြတော့မဟုတ်ဘူးနှာခေါင်းပိတ်နှာခေါင်းမှာဆိုလို့ရှိရင်အနာဟာထိကိုလာဘယ်သူနဲ့လာတော့ဆိုလေနဲ့လာတာပေါ့လေနဲ့တွဲပြီးတော့လာလေနဲ့တွဲဖက်ပြီးတော့နှာခေါင်းထဲမှာဒီအနံ့ကဝင်ရောက်လာတယ်ဒီလျှာတို့ကာယတို့ကတော့ပိုးထင်ရှားတာပေါ့ရောက်လာမှယူတယ်ဆိုတာအမတန်မှထင်ရှားတယ်ပေါ့အဲ့ဒီအခွဲလေးပါပဲတမ္ပတ္တဆိုတာเนาะဂောစရာဆိုတာအာယုန်ယုတ်ဂောစရကဟကဆိုတာအာယုန်ကိုဖမ်းယူတဲ့ယုတ်အဲ့ဒီနှစ်ခုလေးကိုမရောထွေးဘူးပ
ပတာရယုံငါမျိုးသည်ဆိုင်ရာအာယုံကိုဖမ်းယူနိုင်သောကြောင့်ခောစရခါကယုံမြည်ကျွန်းကျန်သည့်ယုံ23တုံမျိုးသည်အာယုံကိုဖမ်းယူနိုင်ခြင်းမရှိသောကြောင့်အာခောစရခါကဒီလိုဆိုလိုတယ်ပြောင်းပြန်ပြန်အဓိပ္ပာယ်မှတ်ဖို့မှတ်ချက်စကုပတာရယုံသည်ပုံရိပ်ကူသာဖမ်းယူ၏ပဂတိဝတ္ထုသည်စကုပတာရတွင်သို့ရောက်လာခြင်းမရှိ ထို့သောဝေယောင်လာခြင်းမရှိသောအာယုံကိုသာဖမ်းယူသောကြောင့်အတ္တံပတ္တဒါရှင်မဘုရားတော်သားရဲ့အယူဆ။နော်အတ္တံပတ္တလို့ဆိုတယ်။မရဝူးဆိုတာမှန်ကိုဖောက်ပြီးမြင်တဲ့အခါမှာနော်သူတွေးတာပေါ့။ဟိုမှန်တကားတတ်ထားလို့ရှင်မှန်ကိုဖောက်ထွင်းပြီးတော့မြင်တာဂျားထဲမှာမှန်ကြီးချားနေတယ်။မှန်ကြီးချားနာတာကိုထောက်တော့အပြင် ကိုစီရောက်လာတာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပို့ပြီးတော့တာရကပြတော့เนาะမှန်ကြီးချတာတယ်မှန်တွဲရနေပြီပြင်ဘက်ကရှုခင်းလေးကိုရှုတယ်အဲ့တော့မှန်ကြီးချတာဆိုတော့ဒီရောက်လာဟုဆိုတာထင်ရှားတယ်ပေါ့အဲ့ဒီတတိတွေကိုတိကကျော်မှလည်းအဲ့လိုပြတာเนาะတိကကျော်ကတော့ secondary ပေါ့ primary ကတော့အထပ်သားလေးနေပေါ့သူက source တည်းက primary source ကအထာတလေးနေမှာရှိတယ်ပေါ့ secondary source ကတိကကျော်ကျမ်းပါအဲ့တော့တိကကျော်ကပြောတာလေအထာတလေးနေကပြောတာယူပြီးတော့ကောက်ချက်ချတာအဲ့တော့သဘောပေါက်ဖို့ရအဲ့ဒါပေါ့နော်သောတပ္ပတာရယုတ်တိကြားနိုင်တဲ့အကွာဝေးရှိအတန်ကိုမိမိတို့မရောက်မြည်ဖမ်းယူနိုင်သောကြောင့်အတ္တမတ္တခေါ်စားအတန်ကိုလူတွေကခံမလို့ရတယ် ရှိကအတန်အနောက်ကအတန်တောင်ကအတန်မြောက်ကအတန်တို့ဖမ်းယူကြတယ်မှတ်ယူနိုင်ကြတယ်အဲ့လိုမှတ်ယူနိုင်တာထောက်တော့အဖြစ်နားထဲမရောက်ခင်ကြားတယ်ဆိုတဲ့အဓိပ္ပာယ်ထင်ရှားနောက်တစ်ခါရှေးတုန်းကဒီမြားနဲ့စစ်တိုက်တဲ့ခိမှာမြားရဲ့လက်စွမ်းပြတာတွေကအမှန်တမ်းထူးခြားတယ်ပေါ့လက်စွမ်းပြတဲ့အတက် တတဝေဓိတဲ့အခဏဝေဓိတဲ့အခဏဝေဓိဆိုတာမလွဲအောင်ပြစ်နိုင်တယ်လက်ဖြောင့်ပေါ့ခုခေတ်ဆိုရင်လက်ဖြောင့်များသမားလက်ဖြောင့်များသမားဘယ်လိုပြစ်ပြစ်သူပြောတဲ့နေရာမှောင်အောင်ပြစ်နိုင်တယ်အဲ့ဒီလိုလက်ဖြောင့်ကအခဏဝေဓိလို့ခေါ်တယ်အဲ့ဒီတဲ့ထူးဆန်းတာကတော့တတဝေဓိဒါအောင်ချိုင်တဲ့တတဝေဓိဆိုတာဝိထဖောက်ထွင်းနေဆိုတဲ့အဓိပ္ပာယ် တတဝေဓိဆိုအတန်ကြားတဲ့နေရာကိုပြစ်နိုင်တယ်သူကအကောင့်ထဲမြင်းစရာမလိုဘူးအတန်ပေးလိုက်ရင်အဲ့ဒီအတန်ရှိတဲ့စီကိုပြစ်နိုင်တဲ့ဆိုရင်တတ္တိရှိတဲ့၄သမားကိုတတဝေဓိလို့ခေါ်တယ်ဟောအခဏဝေဓိ၄သမားတတဝေဓိ၄သမားဆိုရှေခေရဲ့အံပွဲမြတ်ပြစ်တဲ့အတပညာပေါ့ခဏိခေလည်းလက်ကြံလေးတောင်ရှိပါတယ် မြားပြစ်ပြိုင်ပွဲတွေပါရှိသေးတယ်ဆိုတော့ဒါလက်ကြံကလေးလို့ပြောမှာเนาะတာကလေးကိုမှောင်ပြင်းနိုင်တယ်ဆက်ဝိုင်းလေးတဲကိုမှောင်ပြင်းနိုင်တယ်အမျိုးအဲ့တော့ရှေးတုန်းကတော့ဖះအလောင်းဟာမြားပြစ်လက်စွမ်းကိုပြတယ်ဆိုတာဘုရင်ဖတ်ဖူးတဲ့လူတိုင်းသိတယ်အဲ့ဒီခေတ်ကခေတ်စားတဲ့အတတ်ပညာတစ်ခုပုန်ခါနုပုန်ခံလို့တန်ရုပ်ထဲမှာစကလုံးတစ်ခုရှိတယ် ပုန်ခါဆိုတာမြားရဲ့အမီးကိုခေါ်တယ်နောက်ကနေမြားမီးပေါ့နော်ပုန်ခါဆိုတာဟိုလေးမြန်ကအမီးပိုင်းလိုပဲဟိုငါးမီးလိုဟာလေးတက်တာသွားတာကိုထိန်းနေမြားမီးလေးရှိတယ်အဲ့ဒီဟာကိုပုန်ခါလို့ခေါ်တယ်အဲ့ဒီပုန်ခါရဲ့နောက်ကပုန်ခါဆိုတာကတော့မြားပြစ်လိုက်တာသူကဘလောက်လင်းမြောင်အောင်ပြစ်နိုင်တယ်လဲဆိုရင် ပြစ်လိုက်တဲ့မြားတွေဟာတခုပြီးတခုစခုပြီးစခုဇက်တိုက်ပြစ်ထားပြစ်တော့ကြောင့်ကြီးလိုက်တဲ့ပုဂ္ဂိုလ်မှာမြားကြိုးရမ်းကြီးလို့ဖြစ်သွားဒါဟိုမရှင်းနဲ့ပြစ်ထားမဟုတ်လက်နဲ့ပြစ်ထားနော်ခုခေတ်တော့မရှင်းကန်းနဲ့ဘောက်ကုံဆွဲလိုက်ရင်ဒရောဆိုတာတော့ရှိမှာပေါ့ဇက်နဲ့ပြစ်တာဟိုကလက်နဲ့ပြစ်ထားသေးပဲနဲ့မြားတွေဟာတခုနဲ့တခုဆက်သွားတယ်ဘေးကလူကကြီးတဲ့လူကမြားကြိုးရမ
ခေကတော့ဒုံခွင်ဒုံဖို့
ပြစ်လိုက်တဲ့အများကိုနောက်များတဲ့စင်းကပြန်ပြစ်ချတယ်သူခင်းတဲ့သူစွမ်းအားတွေဆိုတာရှိတော့ခုခေတ်ကတော့ဆက်စွမ်းအားတွေထွန်းကားလာတဲ့အခါလူတွေရဲ့စွမ်းအားတွေကကြသွားတယ်လူတွေရဲ့စွမ်းဆောင်နောက်ကြရင်လူတွေကအိတ်နေပြီးတော့ခလုတ်လေးပဲနှိပ်မှာရူဘောတွေကပဲလှုပ်ချတော့အဲ့ဒီခင်ကိုနည်းနည်းစောင့်ကြည့်လိုက်အလုံးလှုပ်ချင်တယ်လူတွေအဲ့ဒီခင်ကလှုပ်လေးပဲနှုတ်ပြီးပို့လူလေး အဲ့တော့ရှေးခေတ်ကလူရဲ့အစွမ်းအစားတွေထဲမှာဒီတတ္ထဝေဒိဆိုတဲ့မြာသမားရှိတယ်အတန်ကြားလိုက်ရင်ဘယ်ကကြာကြာကြားတဲ့နေရာမှောင်ပြတ်နိုင်တဲ့လေးအတက်တစ်ခုရှိတယ်မြာပြတ်လေးအတက်အဲ့ဒီမှာတီကာကျော်ကဆွေးနွေးထားတာအဲ့ဒီဟာပြောတာအကယ်၍အတန်ဒီနားရဲရောက်မှကြားမဲ့ဆိုရင်နဲ့ပြစ်လိုက်တဲ့လေးဟာကိုနားပဲပြန်ပြင်းပြီးတော့အတန်ကြားတဲ့နေရာပြတ်တာ နားရဲရောက်မှကြားမယ်ဆိုလို့ရှိရင်တတ္တဝေဒီလေးသမားကအတန်ကြားတဲ့စီပြစ်လိုက်ရင်ကိုနားပဲကိုပြန်ပြရမယ်ပုံစံဖြစ်လိမ့်မယ်တဲ့အဲ့တော့ကြားတဲ့နေရာဆိုတာတနေရာဖြစ်ရအတန်ဖြစ်ပေါ်လာတဲ့နေရာအဲ့ဒီအတန်ဖြစ်ပေါ်လာတဲ့နေရာကထွက်လာတဲ့အတန်ကိုပဲနားကဖမ်းတယ်လို့ဒီလိုယူဆတယ်ပေါ့နော်ဒါကသူ့ရဲ့ အတန်ဟာလဲနားလဲမရောက်ခင်ကြားတယ်လို့ဒီလိုအဓိပ္ပာယ်ယူဆတယ်အဲ့တော့ဂျန်တဲ့ဟာတွေကတော့ထင်ရှားတယ်ပေါ့နော်ဒါဆိုလို့တယ်သောတပ္ပတာရယုတ်တိဂျာနိုင်သည့်အကွာဝေးရှိအတန်ကိုမိမိတို့မရောက်မီဖမ်းယူနိုင်သောကြောင့်ဆိုတော့ဂျာနိုင်သည့်အကွာဝေးဆိုတာတဲ့တောင်မှပဲတတ္ထဝေဒီကတော့အတန်ဖြစ်ပေါ်တဲ့နေရာမှာပဲကြားတယ်လို့ပြောရမယ်အဓိပ္ပာယ်ရောက်တယ်နော်အတန်ဖြစ်တဲ့နေရာကိုပဲ
ตัวตัวเลยอารมณ์ขันลังลังอ่ะเทงคงนี่ร่างเว็บเชื่อสิอัตตันดีอันนี้ไงน่าจ่าเลยสุดาโรตัดดีตาลกับยาลุยาเนาะอันนี้ไงน่าจ่าเลยสุดจ่าอะไรเนี่ยน่าจ่าเลยปะอุมาเมอเวียนี่ติเป็นคนไรเดออัตตันฮะฐานเนี่ยติเป็นที่เดชัยมาที่อ่ะเวียจ่าเลยลูกอ่ะมาจ่าเดือดฐานกูเปลี่ยนมาไรเดชัยจะมาจ่าเลยอัตตันเนี่ยหัวทวดเดออัตตันเลยฮะ ก็เป็นชาวนาไม่ใช่เลยสุดละเลือดเดือดอาเป็นตีนั่นเองพ่อท่านเลือดเดือดอาเป็นตีนั่นนอกจากการนั้นสิว่ากับตาเราอยู่ที่มิมิโต้ยาวชาวชีที่ด้วยตัวอายุงูได้พายุโดจังตั้มปัตตาตั้มปัตตาสุดละกองกองยาวละปัตตาสุดยาวสิละตั้งก็กองสุดปัตตายาวกูเนี่ยที่ด้วยละยาวสิละอายุสิอากู ไอ้ไอ้ยุ่งพันอยู่ในเนี่ยองค์การนี้สิ่งอะไรก็ยาวละแต่ตาเราอยู่ที่ยาวละยาวละมาพันเนี่ยตัวสโลเลยไม่ยาวแข็งอะมาพันมุยาวเด็กอะมาพันเนี่ยเอร่าก็สระกายกันยาวตั้มปัตตาก็สระกายกันทารีย์เราอวิรมาสัยยาดิสคัชชันโลเลยตบ่าวว่าดิสคัชชันโลโลกอะไม่เคยสาดิม จันนารมณ์ไม่ยอมสันนิจารณ์ปุถายุลีปัตตารายุงาโกศราสุเรอายุยุกันลีสิวิตาหริยาอาหารบาวะอิยุตเสสเชมโยดีจังดียารุกัตไตยพิเศษอันตรายนิพพานายุมีเชื่อเสสเสสกุศลิกาอุปยรวิปัตนาชิวะไม่ยอมเดสเสสกุนิพพานะนิพพานะสุระ Produce pine cost. Protect. A jolly arriga, diet total. The center of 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 the
ဒီနေ့ကျွန်တော်ကတော့ခဏယုတ်အစင်မဟုတ်တယ်ယုတ်နှင့်ဆက်ဆက်နေသဖြင့်သာယဟုခေါ်ရတော့ကြောင့်အနိဗ္ဗာန်ယုတ်တခါ73ချက်မှာနိဗ္ဗာန်ယုတ်78မျိုးဒီပင်ကိုယ်ပိုင်ကိုယ်တိုင်နဲ့ကိုယ်ပိုင်လို့ပြန်ထားရင်ကောင်းကိုယ်ပိုင်
ตาภาวะเนี่ยอธิบายอ่ะตาอုံးภาวะเนเจอร์อုံးเนเจอร์ตาภาวะဆိုတဲ့စကားကိုကိုယ်ပိုင်ကိုယ်ပိုင်တဘာဝကိုယ်ပိုင်မှတ်သားရှိတယ်သူတို့မှာသူတို့ပိုင်ဆိုင်တဲ့သင်္ကေတလေးတွေဟာကိုယ်ပိုင်တာသူများမဟုတ်ကိုယ်ပိုင်သင်္ကေတလေးတွေရှိတယ်ဟောကိုယ်ပိုင်တဘာဝရှိတော့ကြောင့်တာဘာဝရုပ် องค์เนเจอร์လို့အင်္ဂလိပ်လိုပြန်တယ်တဘာဝပမာစကားမှာလဲတဘာဝတဘာဝနဲ့ပြောနေတယ်အဲ့ဒီတဘာဝကိုသဘောလို့ပြောတဲ့အခါကျတော့ဟာမင်းသဘောငါသဘောနဲ့ဖြစ်ကုန်အဲ့ဒီတဘောကတမျိုးเนาะမင်းသဘောဆိုတာမင်းဆန္ဒအတိုင်းပဲလို့ပြောလို့တာဒီတဘာဝဆိုတာองค์เนเจอร์ဆိုတာဘာလို့ဆို มีมาปู่เรตบอရှိတယ်လောင်တဲ့သဘောရှိတယ်ဒါမီးရဲ့အုံးနေချာဒီလိုဆိုလို့တာเนาะတဘာဝရဲ့အတိပဲပမာစကားသဘောလို့ပြောလိုက်တဲ့အခါကျတော့အေးကိုယ်သဘောနဲ့ကိုယ်ပဲဆိုတဲ့အတိပဲမျိုးတစ်ခါဖြစ်သွားပြန်ကိုယ်ဆန္ဒနဲ့ကိုယ်ဆိုတဲ့အတိပဲကိုဆုံးလို့တဲ့အဲ့ဒါရောထွေးမှုမရှိအောင်ခွဲမှတ်ဖို့လို့တယ်ပေါ့ဒါမှမဟုတ်တဘာဝဆိုတဲ့စကားလုံးပဲတုံးလိုက်တာအစဉ်ပြေတယ်သဘောလို့ပ
အဲ့ဒါကြတော့စန္ဒကိုရည်ညွှန်းတယ်လို့မှာတဘာဝယုတ်ထို့သောမဟုတ်သောယုတ်ကြောင့်အတဘာဝယုတ်ကိုယ်ပိုင်လက္ခဏာရှိသောကြောင့်ဒီမှာလဲကိုယ်ပိုင်လို့ကိုယ်ပိုင်လက္ခဏာရှိသောကြောင့်တလက္ခဏာထို့သောမဟုတ်သောကြောင့်နတလက္ခဏာတကယ်ယုတ်အစစ်ဖြစ်သောကြောင့်ရူပရူပထို့သောမဟုတ်သောကြောင့်နရူပရူပထို့သောမဟုတ်ဆိုတာအချင်းညုတ်ရေးထားတာနော်ပြောင်းပြန်ပြန်ရေးရမှာဆိုလိုတာကကိုယ်ပိုင်လက္ခဏာရှိသောကြောင့်တလက္ခဏာကိုယ်ပိုင်လက္ခဏာမရှိသောကြောင့်အဲ့ဒီလိုစာဖြေတဲ့အခါတော့အဲ့လိုမှတ်မှာနော်သူများကပြောတဲ့အခါမှာတကယ်ယုတ်အစစ်ဖြစ်သောကြောင့်ရူပရူပဟောကြတော့တကယ်ယုတ်အစစ်မဟုတ်သောကြောင့်အတ္တဘောဒီလိုအိဗယ်နဲ့မှတ်ရဝိပဿနာဉာဏ်ဖြင့်ဆင်ခြင်သုံးသပ်လို့ရသောကြောင့်တမတနာယုတ်ဝိပဿနာဉာဏ်ဖြင့်ဆင်ခြင်သုံးသပ်လို့မရသောကြောင့်အတ္တဘောဒီလိုအဲ့တော့အရှိကိုမှသူကသုံးသပ်လို့ရတော့မရှိတာကြတော့အတွေးဆိုတာကတော့ခွဲလိုက်တာနဲ့ပျောက်ထွက်သွားညာနဲ့ဆင်ញံသုံးသက်လိုက်တာနဲ့ပျောက်သွားတယ်လက္ခဏာသူကိုယ်ပိုင်လက္ခဏာမရှိဘူးဥပမာတစ်ပင်ဆိုတာကိုယ်ပိုင်လက္ခဏာမရှိဘူးသူကခွဲလိုက်ရင်တွေ့ရင်အမြင့်ပဲတွေ့မယ်ပင်စီပဲတွေ့မယ်ပုံပန်းတရနဲ့အကုန်တစ်ပင်ဆိုတာရှာမတွေ့တော့အဲ့ကြကားဆိုတာလည်းထုတ်ထုတ်ပဲအလုံးပေါင်းဆက်ထားတဲ့အရာတစ်ခုကိုခေါ်နေတာကိုယ်ပိုင်သဘာဝမရှိတဲ့အရာတွေလို့ဒီလိုမှဟုတ်ပြီအဲ့တော့ဝိပဿနာရှုတဲ့အခါမှာဒီရူပက္ခန္ဓာဆိုပြီးတော့ရှုတဲ့အခါမှာကျတော့ရူပက္ခန္ဓာလို့လုံးပြောတဲ့အခါမှာတော့ကျန်တာတွေလည်းပဲဒီလေးနဲ့တဲ့အစင်းမြင့်တဲ့ဝိပဿနာနဲ့ဒီလိုမရှုရဘူးလို့တော့ပြောတာမဟုတ်ဘူးနောက်ဆုံးမှာပရမတ္ထအစစ်ကိုတွေ့ရင်တော့ဒီ18ခုပဲတွေ့မှာပဲအစစ်ကတော့နော်အစစ်ကိုတွေ့တာဒီ18ခုတွေ့တာပဲဖြစ်မှာဟုတ်ပြီဒါတကန္တာပြီးသွားပြီရုပ်တွေကိုအမျိုးအစားခွဲလိုက်တာဟောနောက်တစ်ဆင့်တက်အောင်ရုပ်ဟာသူ့အတူဖြစ်တာလားလို့ဆိုသူ့အတူဖြစ်တာမဟုတ်ဘူးရုပ်ဖြစ်ဖို့အကြောင်းတရားတွေရှိတယ်အဲ့ဒီရုပ်ဖြစ်ဖို့အကြောင်းတရားတွေကိုလေ့လာကြည့်ရဒါကိုရူပသမုဋ္ဌာဏလို့ခေါ်တယ်ရူပသမုဋ္ဌာဏလို့ခေါ်တယ်ရုပ်တရားတို့သည်အကြောင်းမဲ့ဖြစ်ကြသည်မဟုတ်ဆိုင်ရာအကြောင်းတရားများထုတ်လုံမှုဖြစ်စေမှုကြောင့်ဖြစ်လာကြ၏ရုပ်ကိုဖြစ်စေနိုင်သည့်အကြောင်းတရားသည်၄မျိုးရှိ၏ကာမစိတ်တာဥဒ္ဓုအာဟာရကံစိတ်ဥဒ္ဓုအာဟာရညဆိုလိုတယ်အဲ့တော့ကံဆိုတာတခြားကိုပြောတာမဟုတ်ဘူးကာမဝဆရကုသူရူပဝဆရကုသူနော်အလုံး၁၆ခုရဲ့အကုသိုလ်ကံ25အရူပဝဆရာကုသိုလ်ကြတော့ယုတ်ကိုဖြစ်စေတာမဟုတ်လို့သူ့ကိုတော့မပါဘူးဒီထက်မှာနော်ယုတ်မဖြစ်တဲ့ပုံမှာယုတ်ဖြစ်ခြင်းအကြောင်းလည်းမပါဘူးကာမဝဆရာကုသိုလ်နဲ့
rumbau serakutu. Alo, penakku tu, setongku, no, setongku. Aku tu kan, senaku, pangai dia kajar, nasenengah, hobi, setongku, no, setongku, senaku, nasengah aku. Kan lu pialai dah, joko pesisir ada kan, aku define lu betul. Tercakap ni mabau, kamma bisi allu sura, nasali bisi de, kamma bisi jaro. Sira na hudamya, kan lu kor. Sira na sura, sira daya nama be. Eri sira na sira daya hudamya, kamma lu kor. Todo, joko tolai de niya majaro. Kamma usra kudo si masire sira na. Rubawasra agudu seyma shire sirana, agudu sey sanakuma shire sirana. Paulai to eri sirana nase ngāmyo gudale diniyama kāngu kore. Da define lo dhāvara, bheniyamye define lo vare dua. Agonomi juwa, dunia neve du juwa me, define lo dhāvara. Ero yogupse sirate kāngu solo si, yoyo kamabhisyoma pādhavyāre agonomi juwa bhūlu. Telurai, sejuta sura ni amalan sejuta sesenya gosi retehme di, macam siapa sejuta silu, konsennya ngahway juam, no je sembjale, udu jaro, dechah hamu udu sorda kuwe korel, udu sorda kuwe korel, ahara sura, osa yugu korel, telurumada, ero di ma. Kak kue lain macam, jauhnya nane kue macam ni. Karena seitu di nanti ya, udu ne ahara juga jauh dia. Erat dia sura nanti ya kalau jauh gupse sira, jauh dia kalau jauh gupse sira, dilu deh beliau jadual. No jauh gupse sira ini nanti ya di namu kanya seye, kanya seye. Yogupsi sirate yogdiya gale namyo udune ahara. Tamo ahara suram yungla tupse bhi nao pse ludu osa lo kora. Atano udeya nandara sanetiti. Gupsi lare nao ma tumya upse sirate. Tuala yogupsi siram. Ero kane saito di nandaya udune ahara duka yogdiya alo. Arima. Di anggota si senamio, kama usra kudu kan si, ruba usra kudu kan ngah. Alung susu bongin kana senengamio. Kana senengamio usra sirana sirate ikna senengahku. Di, kama sahaja umyamu psisi ii. Tak ada baik maya. Terwa, kanyam sida yudi u psisire. Erilu psisire kama. Betul tak nama pshidale, teme ma pshidala, tashi ma pshidala sura. Tashi terawadu ye tanda ma pshisire. Ero kan jubi re sura, tashi terawad pshayam. Tashi terawad ye tanda ma ta pshidale. Dami bheche inga sabiyo pshidharo sura. Patitari ubakana ma satin bhi pshidale. Sara vritari saye ubakana. Ridri segelnya ubah ke sahaja desa. Ludaari awal ni ni biasa macam mana? Kelalaian je cikah sah, bok no. Ridri segelnya sah. Enak jamu lu. Pora ye jangsa lu ha. Ridri segelnya ubah lagi dia cina sah biro. Terawal lu tambah lagi. Hole hole terawal area sah. Area sah bi. Biasa orang lu yang ludaamu be. Honi ini ye parasit kat tengah bau surat ya me. Jawabana beku, tensi sa menoda wika siwida robia. Jahanda bawa di, tensi lure sedane, ludah dia gota me suye parasit awal robior. Airo ludah dia gota define lo biara kama, kanta biara kama. Pertama, wujudan baru buat. Perdita ni sekali pola rasa bilu dah lalu tempat.
Ero galala yeji dema tadi sei li sap chikere duda tere walu dama laipi. Eri chenga sami lo duda mu chilon. Kuki do account hema do bodi indo duda mu ma pshitire pongsa miu pshene. Chole demu ene wulu yu sada miu ri pshete po. Taja mulu di kesa ne badevi. Poyiro merika ne ronga labi ro. Meira de kushi. Abortion load on it, but the Burava W. Usar. A Burava da Tabanadi Badagan tied up all. Kalala Yejiga Sabiro, Banadi Badagan Melo. And a nepadella, it had Che Ubia than a delavian. Che Uba, Che Ubia than a dejar, Chosajan, no Nedu. I tell my leve, again, we three sickly, when we do three pavi seno, that, trovaveli. Three ship is so red, trovave. The daily may just see the them ya. Nashin and to do ever, among two late. Nashin who pans out and to do any pavi. Tali reale, the three teeny little chitola moves at home, terrema. แต่ชื่อลูกบ่ปุ๊บเพิ่นเนี่ยจีตั้วล่ะเราแต่ไม่ชื่อสุญตัวปุ๊บตัวมาบ่ชีวิตสรเลยโปรเทคลงไปเนี่ยตัวตัวตู้เนี่ยอกูญีสรชื่อดิเลยอุฤาเลยจ้ะรอดิเลยมาอู้ฉะท่าได้เลยมามะตีเย็นมะตีมะเช็งไอ้อุอ่ะบ่ปุ๊บฟูลุเปล่าจ๋าเลยห่มหมดบ่ตีอู้อะหนูบ่ปุ๊บเปล่าตัวก็นี่เวอ่ะนี่ส่องๆไปแล้วสอ ดาเลตรีชีเดลุเปียวมาอุไลกระเดะแท้ๆมาตรีชีเดนอกมายောက်ลาดาบ่ฮู้ตั๋วมีเกวันเนี่ยมากระเดะตรีชีลาบิอุฉไลดาเอลุเวเพียบาวลุรอซอดิอุซอดาตระวามะฮู้ซ้ายเมเมจีเดะกูမျိုးสิเลฉไลดะลุเวดิสปันเนี่ยโอบันซอซ้ายเมสวันเนี่ยโอบันซ้ายเนเนี่ยลุ တတိမျိုးစီကဘယ်လာတာတော့လို့ဆိုလို့ရှိရင်အေးစက္ကန့်ပိုင်းအတွင်းမှာပဲမီလီယံများသောမီလီယံမကသောတရဝရီဟာတည်ဆုံးနေကြတော့เนาะတည်နေတယ်ဆိုတော့ကောင်းငင်ရံကမိုးပေါက်တွေကြားတယ်လို့ပဲတည်ဆုံးတဲ့တရဝရီဟာတနေ့တနေ့စက္ကန့်တစ်စက္ကန့်မှာမီလီယံပေါင်းများစွာအဲ့တော့သူတို့ဟာရောက်ချင်တဲ့နေရာကြားချင်တဲ့ဆွိုင်းပေါ်မှာကြားလာမှာပဲ ကံအားလျော်စွာကျဲရဲ့ဆွိုင်းနေကြရင်ကြမယ်လူရဲ့ဆွိုင်းနေကြရင်ကြမယ်ငါရဲ့ဆွိုင်းနေကြရင်ကြမယ်ကြားရင်နေနေရာသူကြားတော့မှာပဲကြားတော့တဲ့နေရာမှာတတိဖြစ်တာအဲ့ဒီအိဗယ်မျိုးပြောဒါမှမဟုတ်လူသားတယောက်ရဲ့ဝန်နဲ့တောင်မှာပဲမီလီယံများသောခုခေအခေါ်တော့တမျိုးခေါ်တာပေါ့နော်မီလီယံများသောတရဝရီဟာမိခင်ရဲ့ဝန်နဲ့ရောက်ရှိလာကြ တော်တော်ကျန်နာတွေကပဏာတိပါဒကံရဲ့စွမ်းကြောင်းကလလာရည်ကြီးအစင်လေးမှာပဲအကုန်လုံးသိကုန်ကြတယ်။တချို့ကလလာရည်ကြီးစစချင်းအခုပဲမျိုးစေ့လေးဖြစ်အခုပဲပုတ်သွားအခုပဲမျိုးစေ့လေးဖြစ်အခုပဲပုတ်သွားအဲ့ဒီလိုမိခင်တောင်မှအတိမပေးလိုက်ခင်ကသေသွားတဲ့တော်ဝါးတွေများစွာရှိတယ်လို့ဒီလိုဆိုတယ်စာ။အဲ့တော့ခုခေတ်ပြောမယ်ဆိုလို့ရှိရင် มิเลียนเนี่ยตอนตกปูของนี่ตีตัวได้ป่ะมิเกยวันเนี่ยไอ้ห่านี่กูตรวาลุอยู่ซะมั้ยส่วนไอ้นี่หลุเพียเนาะမျိုးစေ့တွေဟာအများကြီးကြာလာအဲ့တော့ပါဏတိပါဒဆိုတာဘဝတစ်ခုတောင်ပြီးပြင်းပြင်းမရလိုက်ဖယ်နဲ့တဘဝဟာသူ့မှာမိနစ်ပိုင်းလေးလောက်တည်းနေပြီးသေးသွားတဲ့တရောဟာမီလီယံမှာရှိတယ်။တော့တေချာစဉ်းစားကြည့်เนาะအခုလို့လူဘဝမှာမလေးဘီးဓမ္မသင်္นานတွေဘာတွေတက်ပြီးတော့ นี่เลยสระตลอดอัตถิเลยรู้เปล่าเนาะไอ้เรื่องเรามองไว้ในการเนี่ยဖြတ်ခနဲ့ตรีตะคูเท้มายောက်ไล่ไปဖြတ်ခနဲ့ตีตั้วได้ตรัวเนี่ยอายีเว้ยだเจ้าหมดลุจีก็อัตถะเส้นนับจีพม่าจีก็อัตถะเส้นฉะไล่ลงอัพชาจีนที่กองที่เมย์ลูกที่ดังก็มาผิดไหนอุ้มเมย์สุดเลยสกาก็เปล่าละไอ้เรื่องเจ้าพญาฮ้อเราไม่เข้าพญาก็เลิกกันนี้อุปมาเนี่ยไปได้ชื่อ
အနှစ်တရာကြာမှတခါပဲပင်လယ်မျက်နှာပေါ်တက်ပြီးလေရှူတဲ့လက်ချင်းအနှစ်တရာလုံးလုံးပင်လယ်အောက်ကျမ်းပြင်မှာကျက်စားပြီးတော့နေတာပင်လယ်ထဲမှာလည်းပဲအပေါက်တစ်ပေါက်တည်းရှိတဲ့တစ်တုံးကြီးမျောနေတယ်တဘောတုံးကြီးမျောနေအဲသူကလေရှူလို့ပင်လယ်မျက်နှာပြင်ပေါ်သွားခြင်းအသွားနေတဲ့လက်ကမ်းကြီးနဲ့မျောခြင်းမျောနေတဲ့တဘောတုံးကြီးတို့သည်အန်ကြပေါ်လိုက်တဲ့အချိန်မှာအပေါက်နဲ့ခေါင်းနဲ့စွန့်မိသွားတာဟာဖြစ်နိုင်ပါမလားလို့မေးလိုက်ရင်အလုံးကိုဖြစ်ခဲ့ပါတယ်အဲ့ဒါဟာမတော်တဆဖြစ်နိုင်သေးတယ်လူဖြစ်ဖို့ကြတော့အဲ့ဒါလည်းခက်တယ်လို့ဒီလိုပြောတယ်ကာနာကိစ္ပောပမယုဂစိတ်ကလတုတ်တန်လို့ခေါ်တယ်ယုဂဆိုတာထံပုံစိတ်ဓာတ်ဆိုတာအပေါက်သို့တော့အများသိတယ်ကာနာကိစ္ပောပမကာနာဆိုတာကန္နာကစ္စပဆိုတာလက်ဥပမာကာနာကစ္စပဥပမာကာနာကစ္စပဥပမာလို့ဒီလိုသုံးရတယ်တော့အဲ့ဒါတော့ဘုရားဟောတဲ့ဥပမာပဲအဲ့တော့လူဖြစ်ဖို့ခိုင်းနေဆိုတာအဲ့ဒါကြောင့်ပြောတာတနေ့တုန်းကဆွန်ဟင်းထဲမှာငအုလေးတွေငအုချက်လေးလာပြီးတော့ခြေတော့တစွန်းကော်ပြီးတော့ခြေလိုက်နေရမဟုတ်ပါလားလို့ငါတွေဟာငါဘဝမရောက်ဖ ೇನೆ တည်သွားတာလို့ဟောငါဘဝမရောက်လည်းရအောင်လीသူတို့ပဏ္ဏတိပတ္တကအလွန်ကြီးတယ်လို့ပြောမှာတဲ့ဘဝတစ်ခုဟာဒီထဲမှာတည်တည်ယုံမရှိသေးတဲ့တေးကုံညာနော်အဲ့ဒါမျိုးတွေကအများကြီးပဲအများကြီးပဲဒါကြောင့်မို့လို့ပဏ္ဏိပါတံဝေရမဏိသိခာပရံသမာရိယာမိဆိုတာအခုအသက်ရှင်ပြီဘိဓမ္မာသင်္နန်းနေတက်နေရတာအမလေးနဲရကံမဟုတ်ဘူးလို့သာမှတ်ထားပဲတော့နော်ပဏ္ဏိပါတာကြည့်ရင်တော့ခန္ဓာညလုံးတော့မပွင့်ခင်တည်သွားတာတွေအများကြီးပဲတော့အဲ့စင်ရင်နဲ့မှနဲရမို့နော်ဟုတ်ပြီအဲ့ဒီမှာတတိစိတ်လေးဟာပရိသေဥပခဏမှာစားပြီးတော့ကမ္မဇာယုတ်တွေဖြစ်တယ်တဲ့သရေစိတ်ကလေးနဲ့ပြိုင်သူဖြစ်တယ်ဒါကြောင့်မလို့ပဋ္ဌာန်းကျက်တဲ့လူတွေကြည့်လိုက်အောက်ကံဒိခဏေနာမရူပံအညမညပစ္စေနပစ္စယောအောက်ကံဒိခဏေဆိုတာမိခင်ဝမ်းနဲ့ဝင်လာတဲ့ခဏလို့ပြောတယ်ဝင်နေလို့သုံးတာဟာလောကလောကီအတုံးသမုဒိသစ္စာပိုင်းကနေပြောတယ်ဝင်တယ်လို့ဖြစ်တာပေါ့တေဟောဘဝသေးလာတဲ့ဒီဘဝဒါပေမဲ့လို့အကောင့်ထဲကြီးနဲ့ဝင်လာတာကိုပြောတာမဟုတ်ဘူးအာယုန်နေနဲ့ရောက်လာတဲ့သဘောဒါကြောင့်မို့အောက်ကံဒိခဏေနာမရူပံဆိုပရိသေရေစိတ်လေးကနာမနော်တရေခိုင်လေးမှာပရိသေရေစိတ်လေးကနာမရူပဆိုတာကမ္မစာယုတ်သူတို့နှစ်ခုသည်အပြန်လာဘဝကိုစတင်ကြပါတယ်လို့ပြောတာအောက်ကံဒိခဏေနာမရူပံအညမညပစ္စေနပစ္စယောသဟဇာတပစ္စေနပစ္စယောဒီလိုသွားတာပဋ္ဌာန်းပါလေ။ပဋ္ဌာန်းနဲ့ဆက်ဆက်ပြီးတော့ကြည့်ဒီရမယ်။အဲ့တော့ပဋိသေရေခဏကိုအောက်ကံတိခဏလို့သုံးတယ်။ဥကံတိဆိုတာဝင်ရောက်ခြင်းခဏဆိုတာ moment ဝင်ရောက်တဲ့အခိုက်အတန့်လေး။အဲ့ဒီဝင်ရောက်တဲ့အခိုက်အတန့်လေးမှာနန္တရားနဲ့ယုတ်တရားဆိုဒီမှာပဋိသေရေစိတ်နဲ့ကမ္မစာယုတ်ကိုဆိုလိုတယ်။တခြားယုတ်တွေမပါဘူး။ပဋိသေရေစိတ်လေးနဲ့ကမ္မစာယုတ်ကိုပြောတာ။ဒီတန်နေစိတ်စေတသိက်ကမ္မစာယုတ်။ဟောစိတ်ဤဥပ္ပတ္တိပင်ခဏတိုင်းမှာတော့ပရိသေရေရဲ့ဥပ္ပခဏလေးကစလိုက်မှာ။စလိုက်ပြီးတော့သူကထက်ထက်ဖြစ်တဲ့ဆိုတဲ့ပဲ။ပရိသေရေခဏလေးကစလိုက်ပြီးတော့ထီခဏမှာလည်းအသိဖြစ်တယ်၊ဘင်ခဏမှာလည်းအသိဖြစ်တယ်။ပရိသေရေပြီးရင်ဘဝင်စိတ်ဖြစ်တယ်၊ဘဝင်စိတ်ရဲ့ဥပ္ပခဏမှာလည်းကမ္မစာယုတ်တွေဖြစ်တယ်။သူကကမ္မစာယုတ်ဒီစဖြစ်လိုက်တဲ့အချိန်ကစပြီးတော့မပြတ်တော့ကံရဲ့စွမ်းအားနဲ့သူကသွားနေတော့တာစိတ်ရဲ့ဥပ္ပတ္တိပင်ခဏတိုင်းမှာသူကအတိတူတယ်ကဲအဲ့ဒီသဘောလေးကိုသဘောပေါက်အောင်တောင်မျိုးဆရာတော်ကြီးကတော့ယုတ်ဝိထီဆိုပြီးတော့ဟိုဝိထီနဲ့သုံးချက်စုဘာသာတိကစာအုပ်လေးထဲမှာရေးထားရှိတယ်နော်အဲ့ဒီမှာရေးထားတာလေးကိုသဘောပေါက်ပြပြမယ်ဆိုရင်သူကပရိသေရေစိတ်မှာ moment လေး၃ခုရှိတယ်ခဏ၃ခုရှိတယ်ဥပခဏရှိတယ်ထိခဏရှိတယ်ဘေခဏရှိတယ်စဖြစ်တာကိုဥပခဏလို့ခေါ်တယ်
ပြတ်သွားတာကိုဘင်္ဂနာလို့ခေါ်တယ်နှစ်ခုလို့ရဲ့စัจ္จာလေးကိုထိခဏလို့ခေါ်တယ်စိတ်တိုင်းစိတ်တိုင်းမှာအဲ့မိုးမဲ့ခိုက်တန့်လေး၃ခုရှိတယ်လို့ပြောတယ်အဲ့ကမ္မဇာယုတ်တိအခိုက်တန့်၃ခုလုံးမှာအတ္တတ္တတို့ဖြစ်တယ်လို့သူတို့ဆိုတယ်အဲ့တော့ပရိသေရိအခိုက်မှာဆိုရင်လူသားတယောက်အနေနဲ့ပြောမှာဆိုရင်ကာယတဏ္ဍကကလကယုတ် 30 ဘာဝအဋ္ဌိဘာဝဖြစ်စေပုံဘာဝဖြစ်စေဘာဝတဏ္ဍကကလကယုတ်30ဟရိယဝတ္ထုဆိုတဲ့ဝတ္ထုတဏ္ဍကကလကယုတ်အလေး30ယုတ်အလုံးပေါင်းတော့30ကာယတဏ္ဍကကလက30ခုဘာဝတဏ္ဍကကလက30ခုဝတ္ထုတဏ္ဍကကလက30ခုယုတ်30ကမ္မဇာယုတ်30လို့ခေါ်တယ်အဲ့ဒီကမ္မဇာကလယုတ် 30 ထိကနာရောက်တဲ့အခါကျ60เนาะဘင်္ဂနာရောက်တဲ့အခါ90စေတိုးသွားသူကခဏတိုင်းခဏတိုင်းမှာဖြစ်တယ်လို့ဆိုတဲ့အတွက်ကြောင့်ပရိသေရိခဏမှာ30ဖြစ်လို့ရှင်ထိကနာမှာနောက်ထပ်30ဟိုကမပြီးသေးဘူးဥပကနာမှာဖြစ်တဲ့ယုတ်တွေကကြံရှိနေတယ်အဲ့ဒီဥပကနာမှာဖြစ်တဲ့30နဲ့နောက်ထပ် ဥပက္ခဏမှာဖြစ်တဲ့30ရဲ့ထေကနာမှာဖြစ်တဲ့30ရဲ့ဘင်္ဂနာကနောက်ထပ်ဖြစ်တဲ့30ရဲ့ပေါင်းလိုက်တဲ့90ဖြစ်သွားတယ်။ဒီလိုတိုးသွားတာ။နောက်လာမဲ့စိတ်တွေလည်းဒီလိုတိုးသွားတယ်ဆို။အဲ့တော့ကမ္မဇယုတ်တွေဟာတိုးတက်များပြားလား။ကမ္မဇယုတ်တွေတိုးတက်များပြားလားလို့လူရဲ့ခန္ဓာကိုယ်ကြီးကလည်းကြီးကြီးလာတာနေမှာပေါ့။အနုဆိုပေါ့စားလေးနေမှာပေါ့။နော်။အဲကမ္မဇယုတ်တွေတိုးပွားလာဖို့
ပထမနဲ့ဝိသီကြောင့်နေကိုရေးထားနော်ပို့ပြီးတော့လေးလာတဲ့နေပေါ့ဒါအခုအကြံမြင်အမြဲလောက်ပြောတာနော်အဲ့ဒါဟိုသဘောပေါက်ပဋိသေဥပက္ခဏမှာစတင်ပြီးစိတ်ဤဥပ္ပတိပင်ခဏတိုင်းမှာအစင်မပြတ်ဖြစ်စေဤအကံကလည်းရုပ်ကိုဖြစ်တဲ့ခါမှာတခါတည်းထုတ်နေတယ်ဆက်တိုက်ဆက်တိုက်ဆက်တိုက်ထုတ်ပေးနေတယ် နောက်ဆုံးထုတ်လုပ်တော့ကမ္မစာယုတ်ဒီသုတိစိတ်ဤဘင်္ဂနာနဲ့ပြိုင်လို့ချုပ်ဤတယ်နောက်ဆုံးချုပ်တဲ့အချိန်ကသုတိစိတ်ရဲ့ဘင်္ဂဆွေလိုတာကလူတယောက်သေးတယ်ဆိုတာကမ္မစာယုတ်အဆုံးသတ်တဲ့အချိန်ကိုပြောတာဒီကမ္မစာယုတ်နဲ့လူရဲ့စိတ်တို့ဒီဖြစ်ရမယ်စိတ်တို့ဒီနော်ပရိသေရိစိတ်တို့ဒီပထမဆုံးစတင်လာတယ်ပြိုင်လို့ထွက်လာကြတယ်ပန်းဝင်သွားတော့ ပန်းတိုင်းမှာဝင်သွားတဲ့အခါလည်းဗျိုင်းနူးဝင်သွားတယ်ဆိုလိုတာမွေတုံးကလည်းအတူတူသေတော့လေအတူတူဒါကိုလိုက်စပန်ဘဝတစ်ခုလို့ကတ်တတ်တာနှစ်ခုစလုံးဒီကံရဲ့ထုတ်လို့မှုအဲ့တော့ကံကနေပြီးတော့စွမ်းအားနဲ့ထုတ်လိုက်တဲ့အရာတွေကံကုန်လိုက်တာနဲ့တကြိုင်နဲ့အကုန်လုံးချုပ်သွားတယ်ဒါမို့သုတိစိတ်နဲ့ကမ္မစာယုတ်ကဗျိုင်းနူးချုပ်တယ်ထုတ်တော့ကလည်းဗျိုင်းနူးထုတ်လိုက်တယ် ဂျိုင်းနူထုတ်ဂျိုင်းနူချုပ်ကြတယ်တော်တော်ကမ္မစာယုတ်အကုန်လုံးလားလို့ဆိုအကုန်လုံးမဟုတ်ဘူးလူသားတယောက်အနေနဲ့ပြောမယ်ဆိုရင်ဒီပရိသေရိစိတ်နဲ့ဂျိုင်းနူထုတ်ပေးလိုက်တဲ့ဟောကမ္မစာယုတ်ဒီကာယဘာဝတသက်ကကာယတသက်ကကလ10ခုရဲ့ဝဋ်ထုတသက်ကကလ10ခုရဲ့အများစုကဒီ20 ဖို့မပြည့်စုံဆုံးဖြစ်လို့ရှိရင်တော့ဘာဝတသကကလ10ခုမပြည့်စုံတဲ့လူကြရင်တော့အဲ့ဒါတခုရှော့တတ်တယ်ပေါ့30သုံးမို့20 20ကတော့အမြဲတမ်းပဲ30ကတော့တချို့ပုဂ္ဂိုလ်တွေမှာဟိုပြက်ကွက်သွားတတ်သေးတယ်ပေါ့ကြံနေ10ရာလေးပြက်ကွက်သွားတတ်သေးတယ်အဲ့တော့20ကတော့အတိအကျပဲဒါလူသားတယောက်အနေနဲ့ကမ္မစာယုတ်20သုံးမို့30ထုတ်လိုက်တာ ဒီနောက်ကမ္မစာယုတ်တွေကတော့တဖြည်းဖြည်းမှဖြစ်လာတာရှိတယ်မျက်စီတို့နားတို့အဲ့ဒါတွေကနောက်မှဖြစ်တယ်ဒါကဟိုမိခင်ဝန်းထဲကကြီးရတဲ့ပုဂ္ဂိုလ်ပြောတာဥပပတ်ကြတော့တခါတည်းထုတ်တယ်ဥပပတ်ပဋိသတ်တွေကြတော့ဖြစ်ရမယ်ကမ္မစာယုတ်တွေတခါတည်းဖြစ်တယ်မွေးပုံမွေးနီးကလေးမျိုးရှိတာကိုနောက်ကြတော့ပြလိမ့်အခုကရိုးရာမိခင်ဝန်းထဲမှာဖြစ်ပုံကိုပြောတယ်နော်
Pridri Ubankana Masavi, say e Ubanti Ping, Kanada, Maha, Semibyapshi. Now Son Tolo Ato Kamzayo, the Sudi say e Ping, Kanane, Jainu Choi. And I would this only look for. Now the car, say nebadda, dripping sa, when you to say. Aruba will legu, dripping sa. Nana Lilo Pura. Winyana, Surin Namene, Seku Winyana, Toda Winyana, Kana Winyana, Siwa Winyana, Kaha Winyana. Gangero, yes, in the loan she looks, Seku Winyan Duelo call it mat. Gero mat, Tabura. Kaya Winyan Duja, obey my seed on Sophiasi, Mamma, no be up in a quack. Ara, who top your own nature. Siwa Winyan Duja, a mui hop, my seed. Shana quat. Ero, Erelu, Mabiro, Nero, out of Yojano. The Gayado, Kudu, yet a June, Agudu, yet a Jew. Tilu Namushi, out of Yoram. Yes, in the loan she looked Yoram Mobu, Nana Bongshi looked Yoram Mobu. Kudu, yet a Jew, Agudu, yet a Jew. Matuni, dog, and a coochon. Matuni, that say a simpson out of Yoram. At all, dripping sound when you're not. Saku when you're in, Toda when you're in, Kana when you're in, Siwa when you're in, Kaya when you're in, alone to say. Duruga, Pejoku, Mamma Tofu. I say, dear, I'm Siu, Tonai, so I'm Siu. Aruba will legu. Aruba bong mother, Absidy Dredjang, Show Tosia, Sikum Siu. Tajamuru. Aruba will legu. Pound to say, leave you though, same yaha, Yoku, Matoda, say. Say Yogu Matolovu, Damo Janes, say Connorsang, Amu, the Satas Ayodu, Shesi. She said, Gorego, Disalegu, no like Bahalabia. Disalegu, no Jane, say dear, Yogu told it. Erido Yogu, Shesi, and I Mimi say Pitlin Pitcher. Say Uber cannot tie, ma. The bow, what a dream, but to my bow and say, my satin, Shesi. But one to Kuma, but either in no Pietesego, but to Marble and Sedu Corre. But either in Noga got it, but when you are the Chabuan in you are, but either yet no ma Pilade, but when say go, but to Marzon, but when say mo, the Boa dream, but Marble and Sega Sav, you know. Sadie, save shit dying, Yogu told it. Era, Emdama, ye cheated. Say yin need a bogo diaha, do yet that sega, yet that yodi be told him. Damo, yes, of ya, sick of shoes yon tazara, yonet say net, Madame has said. Pulone say dear, pulone yodi be told. Damo, each and let's say, chillen let's say, pusin let's say dee, go the name of shibby, sir. Show say ala pulin, pusinla, each ala, jamala. Oh, say ya, Madame, ye cheat a little solo. No, that was a good shoes on Tazura. Say shoes in my yoga lip shoes in her. Yosura di, Lara Malara, Bioram, Hofu, no. Pus in a yoke, deu. De pus in a sigama tonine. Jamare yogu, jamare sigama tonine. That old bus in the anna, yoga biodaresa, I did wash it. That man lead now, you name Bioda Bioram Hofu. Pussing Connaban, Navi, or Pussing the Owl, Nalon Twin Singing Negama, Pussing it, Dweppet Lare, Swain Tadi Yare, say thee. Yoga, she said, You diarigo. Do I do Chotara? Do I change I and Chota, baby, ya mamma mew? I don't know Tapchilare, say Liria, Pussing the Owl, Najenya, Tomo, Pussing Nalon Twin Yenya, Chipolare, Chilin, Emiare, say dear, Chilin, Emiare, you do, told it, Yoga, Yotara, to Jerusalem. Lusolore, no? Say yin, the bosin or navaya, say yin, yamu. Say yin, the yoga toma. Say boma, yai mutile. Tajamu, say desire yoga. Say good pinyin absent, say desire you do, let you meet up to a man. Say then the yoga told. Tamulo ku. Nanganyatai-miri-ma mindfulness-ra-kisa-ni-ri. Alone-taku-lo-dome-solo-shin.
15 minutes and 15 seconds. They are atop bido, mindfulness, anabana kamata, atop bido ma, a little lota, solute ma. Any chema, sick, oh no mapshe bon nide, an eta. Senye nide, chema, oh no bom mapshe nide, an eta jia. Yogu lila jia, non guachane lota rusuri. And all that, of course, it could be move. Dati tara, let do it, don't chavo. ตาจาจาอภิธรรมတော့တင်နေဘာသုံးချမှမသိဘူးဆောင်းဝက်ဖြည့်ပြီးတာငါအောင်းသွားပြီဆိုပြီးတော့ဘာသုံးချဘာသုံးချเนาะအသုံးချတာပေါက်ကက်မန်နီကိုသုံးချပြီးဟိုကဝယ်စားဒါဝယ်စားစားတာပဲရှိတယ်အဗိဓမ္မာကိုကိုယ့်ရဲ့ daily life သိက္ခာယုတ်ကိုထုတ်နေတယ်လို့သိလိုက်တာနဲ့တပြိုင်နက်အေးကိုယ်စိတ်လေးအကောင်းဖြစ်ဖို့ပါကြိုးစားကြိုးစားမှကောင်းတဲ့ယုတ်တွေကိုထုတ်မှာနှုတ်ဆိုရင်အစိုးတွေကြီးပဲထုတ်နေမှာတလို့ဆွလို့တာเนาะကောင်းပြီနောက်တစ်ခုသူကဒီနေရာမှာပြည်ပြီးစုံစုံလေးဖော်ပြတာစိတ်ကယုတ်ကိုထုတ်တယ်ဆိုတဲ့နေရာမှာအဆင်စင်ရှိတဲ့အကြောင်းပြောပြမှာဒါလေးကလည်းဖတ်ထားလို့ရှင်တော့သဘောပေါက်ပါတယ် ပင်စတာရဝိသံစိတ်တွာရငါးခုမှာတကားဖွင့်ပေးတဲ့စိတ်အတင်းရှင်းလောက်တဲ့စိတ်သမ္ပတိဆိုင်စိတ်တန်တိရဏစိတ်မာဝိဝတ်စိတ်ရှိရူပဝတ်စရာဝိဘငါစုစုပေါင်းဤစိတ်တစ်ဆက်ကိုယ်ကိုယ်သည်စိတ်တစားယုတ်တသက်ကိုယ်သာဖြစ်စေ၏ယုတ်ကိုယ်သာထုတ်တယ်ယုတ်ကိုဖြစ်စေတယ်အဲ့တော့စိတ်တစားယုတ်ဆိုတာဘာတွေတုံးလို့မေးလို့ရှင်ခုနအဝိနည်းဘောကရရှိခုပါတယ် ကျန်တဲ့ကာယဝိညာဉ်ပစုဝိညာဉ်နဲ့အဲ့ဒီနောက်ကလစီတဲ့ခါလာလိုက်မယ်နော်အဲ့ဒီရုပ်တွေကိုဖြစ်မှာဖြစ်စေမှာအပ္ပနာဆိုအနှစ်ဆက်၆မျိုးသည်စိတ္တဇာယုတ်ကိုဖြစ်စေသည့်အပြင်ဟောနံပါတ်၁ယုတ်ကိုလည်းထုတ်တယ်ဣရိယာပုဂ္ဂိုလ်လည်းခိုင်ပါစေတယ်စံဝင်စားနေတဲ့ပုဂ္ဂိုလ်တယောက်ဟာဒီပြိုလဲမသွားဣရိယာပုဂ္ဂိုလ်ခိုင်ပါ အဲ့ဒါကိုပြောပြီးတော့ပယောဂနီးတွေနဲ့လှုပ်တာတွေရှိတယ်ငငယ်တွေ့ဘူးတယ်နော်ဇံဝင်စားတယ်လို့လှုပ်ပြတာတွေရှိတယ်ဒီဟာကိုသွားပြီးတော့အမှတ်မမှားလေးနဲ့နော်လူခန္ဓာကိုယ်ကြီးကစပါစို့ဟိုဇပွဲနှလုံးပေါ်မှာလူကိုအိတ်ခိုင်းပြီဇပွဲသုံးလုံးပေါ်မှာလူကိုအိတ်ခိုင်းတာရှေ့ဇပွဲကတော့ချီပြားလေးတင်တာနောက်ဇပွဲကခေါင်းလေးတင်ထားပြီအလဲခေါင်းကဇပွဲတစ်ခုနဲ့အိတ်တာ ဇံဝင်စားအိတ်မွေးတွေချဇံဝင်စားပြီတကအလဲဇပွဲကိုဖယ်လိုက်တယ်အဲတောင့်ပြီးတော့ခန်းနေကြောက်တော့အဲ့ဒါဇံဝင်စားတာလို့ဆိုပြီးတော့ပြောတာငယ်ငယ်တော့တွေ့ဘူးတယ်ဘာဇံမှမဟုတ်ဘူးပယောဂနိနဲ့တန်ကြောင်းထဲလိုက်တာအဲ့ဒါမျိုးတွေကိုလာပြီးတော့ဇံဝင်စားတယ်လို့တရားလို့တရားများရတယ်လို့လှုပ်တာတယ်ဗမာပြည်မှာရှိတယ်ကြံကြံဖတ်မှလှုပ်တဲ့လူမျိုး เนาะอ่ะดีลูกอ่ะပြောน่ะမဟုတ်ဘူးဟိုอ่ะอัปปนาสวนาอิริยาปฏัมปิตันนาเมติสว่าสันตมะปะဝင်ษาနေတဲ့အခါမှာလဲမသွားဘူးလို့ပြောတာဟာသူอ่ะသူอ่ะသူอิริยาဘုတ်ဟာထားတဲ့อิริยาဘုတ်အတိုင်းခိုင်ခိုင်ကြီးနေတိုင်းอิริยาဘုတ်ခိုင်ုံနေမကဘူးလေနေတော့တဲ့သမဘာဝင်ษาပြီးတော့ခြုံထဲမှာထိုင်းနေတယ်ပြစ်စစ်ကားဘုရားတာမဝတီတို့အလောင်းမီးရှို့တယ်လေဘာမှဖြစ်ဘူးသူ သူဝတ်ထားတဲ့သင်္ကန်းလည်းမေးမလောင်မေးမလောင်ဘူးကိုရောကြီးငုတ်တုတ်သေးနေတယ်ဆိုပြီးမီးနဲ့ရှို့သွားကြတချို့ကနောက်ရကျဆုံးခံကြွားလာအဲ့ဒါတမဘဝင်စားနေတာတမဘရဲ့စွမ်းအားနဲ့ဒီဣရိယာဘုတ်ကပြိုလဲမသွားဘူးလို့ဆိုတာအဲ့ဒါကိုဆွလို့တာဒီစာပိုက်လေးကိုအသုံးချပြီးတော့ဇံဝင်စားတယ်ဆိုပြီးတော့လုတ်ပြတာအိတ်မွေးတွေချတာမျိုးတွေနဲ့လည်းလုတ်လို့ရ
လူဟာတောင်းတင်းအဲ့တော့ဓမ္မဟုတ်ဘူးလို့သာမှတ်ထားတယ်ဒီဟာကနိရောဓသမဘာဝင်စားထားတဲ့ပုဂ္ဂိုလ်သံဝင်စားနေတဲ့ပုဂ္ဂိုလ်ဒီသူထိုင်မြဲဣရိယာပုတ်မတ္တယယေဆိုမတ္တယယေပဲပြောလဲမသွားဘူးသမဘာဝင်စားပြီးပြိဋိဘံစံသွားတာနော်ရဟန္တာတစ်ပါးရှိတယ်လေမောနိယအကျင့်ကိုကျင့်တဲ့ရဟန္တာတင်မြတ်တယယေပြိဋိဘံစံသွားရှင် ကိုတင်ညာမထေကြီးကထိုင်ရဲ့တမဘဝင်စားထိုင်ရဲ့ပဲပြိဋိဘံစံသွားတာသွားချင်းအုတ်တုတ်ကြီးပဲအခုခေတ်လောက်ထားတဲ့ရုပ်ထုနဲ့သွားတူနှာခေါင်းလေကိုစမ်းကြည့်တဲ့အခါကျတော့လေမရှိတော့မှမရှိတော့ဘူးဆိုတာသိတာထိုင်ရဲ့ပဲနေတာအဲ့တော့ဇံဝင်စားတဲ့အချိန်မှာထိုင်ရဲ့ဝင်စားရင်ထိုင်ရဲ့မတ္တယဝင်စားရင်မတ္တယဒီဣရိယာပုတ်ဟာ ပြိုလဲမသွားဘူးလို့ဆိုတာဘသူကထိန်းထားတော့ဆိုအပ္ပနာဇောအထိန်းထားတယ်လို့ပြောတယ်အဲ့ဒါကိုအပ္ပနာဇောအတုလုပ်ပြီးတော့တရားရုရတယ်ဆိုပြီးတော့ကြောညာပြီးတော့လူထွက်သွားတယ်တရားရုရရင်ပဲလူထွက်မယ်အဲ့ဒါမျိုးတွေရှိတတ်တယ်ဒါလေးနဲ့ကပ်ပြီးတော့လေဒီစာပိုင်လေးကိုကြည့်ပြီးတော့ကြည့်ဣရိယာပုတ်ဆိုပြီးတော့လုပ်တဲ့လူတွေရှိတယ် အဲ့တတိထားဖို့အပ္ပနာဇောနှစ်ချောက်ခုဆိုတာစံဇောတွေကိုပြောတာနော်ရူပဝဆရကုသိုလ်အရူပဝဆရကုသိုလ်ရူပဝဆရကရိယာအရူပဝဆရကရိယာမေဇောဖူဇောအလုံး၂၆ရုပ်ကိုဖြစ်စေတဲ့ပြင်ဣရိယာပုဂ္ဂိုလ်လည်းခိုင်မာစေတယ်ကြည့်သူတို့ကတဲ့ဣရိယာပုဂ္ဂိုလ်ခိုင်မာတာမဟုတ်ဘူးအောက်နမတ် ကံငယ်ကလည်းဣရိယာပုဂ္ဂိုလ်ထိုင်တာရှိတယ်။ကြည်အပ္ပနာဇောကြောင့်မှသာဣရိယာပုဂ္ဂိုလ်ထိုင်တာမဟုတ်ဘူး။ဝုဒ္ဓောစိတ်တိကာမဇောကာမဇောစိတ်၂၉အပင်ဉ္ဇောစိတ်၁စုစုပေါင်း၂၃၂မျိုးသည်စေတစာယုတ်ကိုဖြစ်စေ၏၁နှစ်ဣရိယာပုဂ္ဂိုလ်ခိုင်မာစေ၏၃ကာယဝိညာဉ်ဝစီဝိညာဉ်ကိုလည်းဖြစ်စေ၏ဟော၃မျိုး ကဲဒါရီကလည်းဣရိယာပုဂ္ဂိုလ်ခိုင်တာပဲလေအပ္ပနာဇောနဲ့မှခိုင်တာမှမဟုတ်တာအဲ့ဒါဣရိယာပုဂ္ဂိုလ်ခိုင်တိုင်းအပ္ပနာဇောရှိပဲသွားပြောတယ်ဒီရိုးရိုးစိတ်တွေကလည်းခိုင်တာပဲနော်ကာမဇောစိတ်တွေကလည်းခိုင်တယ်ကြွလာဣရိယာပုဂ္ဂိုလ်အပင်ဉ္ဇောစိတ်တွေနောက်တခါဂါကြီးကကာမဝိစရသောမနတ္တဇော၁၃မျိုးသည် ဆောလို့ဆိုလိုက်တဲ့ပြင်ဝိပ္ပမပါဘူးเนาะကုသိုလ်ကရိယာ၁၃မျိုးသည်အဆိုးပါ၃မျိုးပြင်ရေမောခြင်းကိုပါဖြစ်စေတယ်เนาะရေမောခြင်းမှာဖြစ်စေတယ်ငါဓမ္မနတ္တဇော၂မျိုးသည်အဆိုးပါ၃မျိုးပြင်ဝန်နေခြင်းငိုရိုးခြင်းကိုပါဖြစ်စေတယ်เนาะ၄မျိုးအဲ့တော့စိတ်ကရုပ်ကိုထုတ်တယ်ဆိုတာ အခုလိုရုပ်နဲ့ဆိုင်ရာထုတ်လို့သွားတာလေးတွေအခုလိုခွဲခြားစိတ်ချပြီးတော့မှတ်သားဖို့လိုအပ်တယ်။ဒါအသေးစိတ်အဘိဓမ္မထသင်္ခါကျမ်းနဲ့ပူတာတော့အောက်ဆုံးတစ်ခုပဲငါပူတယ်။ဇန္နာအဘိဓမ္မထသင်္ခါကျမ်းမှာပါပြီသား။နော်။ဒေါသဇောစိတ်နှမျိုးသည်အဆိုးပါ၃မျိုးပြင်ဝန်နေခြင်းငိုရိုခြင်းကိုပါဖြစ်စေတယ်ဆိုတာ အဲ့ဒါပဲဖြစ်ဆိုတာရှိတယ်။ဒါကောင်းပြီစိတ်နဲ့ပတ်သက်ပြီးတော့ဒီလိုအသေးစိတ်ငါးချက်ထပ်ခွဲထားတယ်။နောက်ဥဒုဆိုဒီမှာအပူအအေးဟုဆိုရတော့တေဇောတက်ကိုခေါ်သည်တဲ့။အဆိုပါဥဒုသည်မိမိဤထိခဏ၌တက်ရှိတန်တန်သက်မဲ့တန်တန်ဟော။ဒီဒါတွေကခုနကတည်းက စိတ်ကစေတစာယုတ်ကိုထုတ်တာလဲတက်ရှိတဏ္ဍာမှာပဲထုတ်တယ်လို့ဒီလိုမှတ်ရှိမှာဆိတ်ရှိတယ်ဥဒုကြတော့တက်ရှိတာပဲဖြစ်စေတက်မဲ့မှာပဲဖြစ်စေဥဒုစာယုတ်ကိုဖြစ်စေတယ်အဲ့တော့ဥဒုဆိုတာဘုသူခေါ်တာတော့အပူအအေးဟုဆိုတော့တေဇောတက်ဒါဥဒုဆိုဒီမှာအပူအအေးဆိုတော့တေဇောတက်ကိုခေါ်သေး အဆိုပါဥဒုသည်မိမိထိခဏ၌ဆိုသူကဖြစ်စမှာမထုတ်နိုင်ဘူးထိခဏဆိုသူတည်ရှိနေတဲ့အခိုင်မှာထုတ်တယ်
တရှိတရဝါယတဏမဖြစ်ရင်တရှိတရဝါယတဏမဖြစ်တယ်။တမဲ့မှာဆိုရင်တမဲ့မှာဖြစ်တယ်။အဲ့တော့တရှိကိုစာပေကျမ်းကမှာအိန္ဒရိယဘဋ္ဌလို့သုံးတယ်။ဟောပါဠိစာပေကိုလေ့လာမယ်ဆိုရင်အိန္ဒရိယဘဋ္ဌဆိုရင်တရှိကိုရင်းညွှန်းဇီဝိတ္တိန္ဒရိနဲ့ဆက်ဆက်နေတယ်လို့ဆိုလိုတယ်။တမဲ့ဆိုရင် animate things in any way things lo to require animate things in any way tashi tame era udusaya ko phit sei de number 4 ga ahara so de ma osa yok ko kho de athu ba ahara di sa myo pi naw thikana तू ထုတ်လို့ထုတ်လို့မဲ့နေရာရောက်တဲ့အခါမှာပေါ့စားမြုပ်ပြီးနောက်သူရောက်ရှိတဲ့နေရာမှာထေကနာမှာအာရစယုတ်ကိုဖြစ်စေတယ်လို့ဟောကံစိတ်ဥဒ္ဒအာရလူတွေရဲ့တဏ္ဍာမှာဒီလိုသုံးမျိုးဟာအကြောင်းတရား၄မျိုးဒီဆိုင်ရဆိုင်ရရုပ်တွေကိုဖြစ်စေပြီးတော့ဖြစ်ပေါ်နေတာဒါဖြစ်တယ်ဒါတွေကိုပဲဟောလား အာရပိစယောဆိုပြီးအာရကြတော့နေစဉ်သာသုံးတဲ့နေရာမှာအဓိကကြလို့မြတ်စွာဘုရားအာရပိစယောကံကိုကြတော့ကမ္မပိစယောလို့သိကြဟောပြီးတော့ကျန်တာတွေကြတော့ခုနကပေါင်းပြီးတော့ဟေတုပိစယောအာရမနာပိစယောအဲ့ဒါတွေနဲ့ဟောသွားတာပေါင်းလိုက်မယ်ဆိုရင်နန္တဒီယုတ်တရားနဲ့နန္တရားတွေဟာအချင်းချင်းအပြန်အလှန်အကျိုးပြုလို့ရဆိုတော့ဖော်ပြတာပဲဖြစ်ကဲဒီနေရာမှာကနနာကြရ